ဖွယ်ခွဲခြင်းတရားပြီးတော့မှုတဲ့ကျေးဇူးတင်ပါတယ်ချိန်ပြီးတဲ့အစားအသောက်လည်းကျေးဇူးတင်ပါတယ်ခေါ့ကျွန်တော်မျိုးစုအကဲစုစားသုံးရသည့်ဤသူစားသုံးပါခင်ဗျာသခင်ကျွန်တော်နာမည်နေဝင်းဖြစ်ပါလေမန်လေး YMC ရဲ့အထွေထွေအသွင်းမှုဖြစ်ပါတယ်ကျွန်တော်တားနေရပါတော့အကြီးကတော့အမောင်ကောင်းခန့်လို့ခေါ်တယ်အငယ်ကတော့မောင်မင်းခန့်ပေါ့အတန်းတွေတော့တော့သူတို့ဒီ music ဆက်ပတ်သက်ပြီးတော့မှသူတို့ဝါသနာပါကြတယ်အဲတစ်ဖက်ကလည်းသူတို့ဒီဘောလုံးပေါ့နော်ဘောလုံးလည်းအရန်ဝါသနာပါကြတယ်ပေါ့ညပဲညနေတော့သူဘောလုံးပွဲကြည့်ကြရတယ်ကျွန်တော်တို့ပေါ့နော်ကျွန်တော်အဖိုးဆိုအဖေဘက်ကအဖိုးကတော့ဒီနိုင်ငံသူ့ရဲ့မျိုးရေးစင်ဆက်ကနိုင်ငံခြားဝင်လာတယ်လို့ကျွန်တော်ယူဆတယ်တစ်ဖက်ကလည်းကျွန်တော်အဖေဘက်ကအဖွားကြတော့လည်းမြန်မာနိုင်ငံမှာမွေးပါတယ်မြန်မာနိုင်ငံတိုင်းရင်းသားတွေဖြစ်တယ်အဲ့တော့ကျွန်တော်တို့မှာကဒီတွေးရအကုန်လုံးပေါ့နော်ရောပြီးတော့မှကျွန်တော်တို့ကဒါရှိနေတယ်ဒါနှစ်ပေါင်းများစွာလဲကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်မျိုးရေးစင်နေခဲ့ကြတယ်ပေါ့ဒီပုံလေးက1984ခုနှစ်မှာရခိုင်မသွားခင်မှာရန်ကုန်မှာရိုက်ထားတဲ့ပုံလေးဒီပုံလေးမှာရှိတဲ့သူတွေကျွန်တော်ညီကောင်မောင်မားတွေဒါကတော့ကျွန်တော်ပါကျွန်တော်မွေးပါခဲ့တာတော့ရန်ကုန်မှာပဲမွေးခဲ့တယ်အဲကျွန်တော်အဖေကလည်းအစိုးရဝန်ထမ်းတယောက်ဖြစ်ခဲ့တဲ့အတွက်သူကနယ်ရီကိုလက်ပတ်ပြီးမှတာဝန်ထမ်းဆောင်ရတယ်အဲတော့ကျွန်တော်ငငယ်ကရန်ကုန်မှာလည်းနေခဲ့ဘူးတယ်တခါစစ်သွေးမှာလည်းနေခဲ့တယ်တခါမြင်းညံမှာလည်းကျွန်တော်နေခဲ့တယ်အခုဆိုရင်မန်းလေးမှာနေတယ်အလုံးကကျွန်တော်ရဲ့အိမ်လို့ပဲကျွန်တော်ခံစားရတယ်ကောင်းတာကတော့ကိုယ်နဲ့လူမျိုးမတူတဲ့လူတွေနဲ့မိတ်ဆွေအစ်အဖွဲ့ခွင့်ရရှိတဲ့ဟာကတော့ကောင်းတာပဲဒီဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့ငငယ်ရောက်တဲ့အချိန်မှာတော့ပထမပိုင်းမှာဒီလူမျိုးမတူတဲ့အတွက်တော့အခက်အခဲလေးတွေရှိတယ်နောက်ပိုင်းကျတော့အတူတကပေါင်းသင်းရင်းနဲ့ဘလုံးတွေပါတူကစားရင်းနဲ့တကယ်ခင်မင်းနဲ့တငယ်ချင်းတွေဖြစ်သွားကြတယ် YMC ကကျွန်တော်ခရိယံအဖွဲ့အစည်းတစ်ခုဖြစ်ပေမဲ့လည်းကျွန်တော်တို့ဒီထဲမှာလှုပ်ဆောင်ကြတဲ့အခါမှာကျွန်တော်တို့ရဲ့ဝန်ထမ်းပဲဖြစ်ဖြစ်ကျွန်တော်တို့ volunteer ပဲဖြစ်ဖြစ်ဒီတင်တန်းတွေတင်ကြတဲ့ဆရာဆရာမတွေပဲဖြစ်ဖြစ်မနက်ပြန်မိတ်ဆွေလာကိစ္စနဲ့ပတ်သက်ပါတာဘာသာမတူတဲ့လူတွေကျွန်တော်အတူတကပူးပေါင်းပြီးမှလှုပ်ဆောင်နေကြတယ်ကျွန်တော်တို့တင်ကြတဲ့ဆရာဆရာမတွေမှာခရစ်ယာန်လည်းပါတယ်အဲမု슬င်လည်းပါတယ်အဲကျွန်တော်ဗုဒ္ဓဘာသာလည်းပါပြီးတော့မှကျွန်တော်တို့ကဒီ YMCA ရဲ့လုပ်ငန်းလူမွေးလုပ်ငန်းတွေကိုကျွန်တော်တို့အတူတကလက်သေးပြီးတော့မှလှုပ်ဆောင်နေကြတယ်ဒီနေ့တော့မိတ်ဆွေလာမရှိတဲ့ဒုက္ခရောက်တဲ့တွေကိုကုညီဖို့အတွက်ကိုအစီအွေလေးခေါ်มาဖြစ်တယ်အခုပြဿနာကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှင်တော့တစ်ဖက်ကဗုဒ္ဓဘာသာတစ်ဖက်ကအဲမု슬လင်ပေါ့နော်ဒါနှစ်ဖွဲ့ဖြစ်နေတယ်ဆိုတော့ကျွန်တော်ခရစ်ယာန်တယောက်အနေနဲ့ဆိုလို့ရှင်ဒီနှစ်ဖွဲ့ဒါညီညွတ်နဲ့အေးအေးချမ်းချမ်းလေးတင့်မြတ်သွားဖို့အတွက်ကကျွန်တော်တို့မှလို့ရမယ်တာဝန်မှာမဖြစ်မနေကျွန်တော်ရှိတယ်လို့ကျွန်တော်ခံစားရတယ်ဆိုတော့ဒီကအစဉ်ကျွန်တော်တို့ဘာလို့စဉ်းစားလဲဆိုတော့မိဖိတာမျိုးမှာဒီကျွန်တော်မန်လေးမျိုးမှာဘာသာပေါင်းစုံအဖွဲ့တွေဖွဲ့တယ်လို့ပဲမိဖိတာမျိုးမှာလည်းကျွန်တော်တို့ဘာသာပေါင်းစုံဖွဲ့ပြီးတော့မှလှုပ်ဆောင်ရင်တော့တိတ်ကောင်းပါပဲဆိုပြီးတော့မှကျွန်တော်ဝိုင်းစဉ်းစားတဲ့အခါကျတော့ဒါကျွန်တော်ပြင်ဦးလင်းပေါ့နော်အနည်းအားရှလင်းအောင်ကျောင်းတိုင်းမှာပဲကျွန်တော်တို့စဉ်းစားတော့နာမည်လေးတစ်ခုရခဲ့တာပေါ့နော်သီလဒုက္ခတာမဲကြီးဆိုတဲ့အဖွဲ့လေးဖွဲ့ပြီးတော့မှကျွန်တော်တို့ဟုတ်ဆောင်မယ်ဆိုပြီးတော့မှစီစဉ်ခဲ့တယ်။တဖြည်းဖြည်းနဲ့ကျွန်တော်တို့ဒီလိုပြိပိကဖြစ်သွားတဲ့အတွက်လူတွေအများကြီးတည်ကြတယ်။ဟုတ်လားအိမ်တွေရှားချီထောင်ချီပြီးတော့မှမီးလောင်ပျက်စီးကြတယ်။အဲထောင်ပေါင်းများစွာသောလူတွေကဒုက္ခရောက်ခဲ့ကြတယ်။တဒီဒီပြိပိကဘာနော်ဒီမိထီလာမှာပြိပိကထပ်ဖြစ်လာတဲ့အချိန်တွေမှာအဲကျွန်တော်ဒီမန်လေးမြို့မှာလုပ်နေတဲ့ဘာသာပေါင်းဆိုလှုပ်ရှားမှုတွေကိုကျွန်တော်ဟာနေပြီးတော့မှရက်လောက်ရက်သွားလောက်ကိုယ့်ကိုယ်ပေါ်ရက်လိုက်အောင်ကျွန်တော်ခံစားရတယ်အဲ့ဒါလေအဲ့ဒီဟာတွေကလည်းဟိုစိတ်လေဝမ်းလဲဝမ်းနေတဲ့စိတ်လေစိတ်ဖြစ်တယ်ဒါပေမဲ့လည်းကျွန်တော်တို့ဒီဘာသာပေါင်းဆိုလှုပ်ရှားမှုတွေမဖြစ်မနေဆက်ရှိနေရမယ်ငင်းငိုင်းရေးတွေဆက်လုပ်သွားရမယ်ဆိုပြီးတော့မှခံစားနေရတဲ့အတွက်လည်းကျွန်တော်ဒီနေ့ငင်းငိုင်းရေးကိုဒီဘာသာပေါင်းဆိုနဲ့ဆက်ပြီးလုပ်နေတယ်ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ဖြစ်စီခြင်းနဲ့မြန်မာနိုင်ငံကတော့ဒီကျွန်တော်တို့နှခုတွေကလည်းကျွန်တော်ကွဲပြားမှုတွေနဲ့မတူညီတဲ့လူမျိုးတွေဘာသာတွေကနှစ်ပေါင်းများစွာသူကရှင်းတန်းနေခဲ့ပြီးပါပြီရှိခဲ့ပြီးပါပြီ
So this year, then, we're going to look at like Lucian, one, then, all of the other, just say, I'm a little old, and I'm a little bit of a car, you know, Mama, chill out, I'm a little old.